ကျွန်မတို့ကမူလကဘာမှာတော့ TYTV ဖျော့ပြသူတွေဖြစ်ကြပါတယ်။အခုကစားရမယ့် game ကတော့စိတ်ဝင်ပြန့်နှံ့ခြင်းလို့ခေါ်ပြီးကစားနည်းရောဒီလိုပါ။ချိန်နှစ်နာရီအတွင်းမှာအမှတ်အများဆုံးဖွင့်ရနိုင်မှာဖြစ်ပြီးတစ်ဖွဲ့ကအမှတ်1000စီပေးထားပါတယ်။အမှတ်တွေကိုလက်ပတ်ထဲမှာအဖွဲ့သားတွေတိုင်ပင်ပြီးထည့်ထားလို့ရပါတယ်။ဒါပေမဲ့အနည်းဆုံးတယောက်ကိုအမှတ်100တော့ယူရမှာပါ။ဒီ game မှာစားမတ်ကရည်ကြည်ပြီးအမှတ်ရဖို့ကနီးသုံးနည်းရှိပါတယ်။တိုက်ပွဲ၊ပစ္စည်းနဲ့စခန်းတို့ပါ။တစ်ဖက်သင်္ကန်းလူကိုထိနိုင်ရင်အမှတ်900ရမှာပါ။ရှုံးသွားတဲ့လူကတော့အမှတ်900ဆုံးရှုံးမှာဖြစ်ပါတယ်။နှစ်ယောက်တွဲထားရင်အမှတ်လဲပေါင်းနေမှာဖြစ်ပြီးအမှတ်ပေါင်းကတစ်ဖက်လူထံများနေရင်တော့နိုင်မှာပါအမှတ်ကိုတော့နိုင်တဲ့လူနှစ်ယောက်ကတဝက်စီရမှာပါပစ္စည်းကတော့ကွန်တိန်နာတွေထဲမှာ6မျိုးထည့်ထားပြီးတွေ့ခဲ့ရင်အမှတ်ပူတွေရမှာဖြစ်ပါ යි စကန်းစုရဲ့တာဝါတိုင်းကိုထိနိုင်ရင်တော့အမှတ်1000ရမှာဖြစ်ပြီးတာဝါတိုင်းကိုထိထားတဲ့ကိုယ့်အဖွဲ့သားရဲ့အမှတ်ကတော့အဆုံးမရှိတဲ့အထိများနေမှာပါအဲ့ဒီအဖွဲ့သားတွေကိုတစ်ဖက်လူကလာတည့်ရှုံးမှဖြစ်တယ်လို့အမှတ်လဲအနှုတ်ပြသွားမှာပါအနှုတ်ပြရင်တေးမှာဖြစ်ပါ යි အမှတ်တွေခွဲဝေခဲ့ကြပြီးဂိမ်းကလည်းစတင်ခဲ့ပါ යි ဒီစနေရအသိမပေးနိုင်တဲ့သူကိုအမှတ်နည်းနည်းနဲ့ပြီးနေတဲ့သူကိုအမှတ်များများပေးပြီးနှစ်ယောက်တရဲစီထွက်ခဲ့ကြပါသည်။တက်တော့ကိုတော့စကန်ဆောက်ခိုင်းပြီးအမှတ်အနည်းဆုံးပေးထားခဲ့တယ်။အာရီဆုနဲ့ကူရီနာကတစ်ဖက်၊ဒီယာဂီနဲ့ယူဇာကတစ်ဖက်ထွက်လာခဲ့ကြပါသည်။အာရီဆုတို့ကပစ္စည်းတစ်ခုကိုရှာတွေ့ပြီးအမှတ်1000ရခဲ့တယ်။အဲ့နောက်ဂျူမာနဲ့တွေ့ခဲ့ပြီးဂျူမာကလက်ဆွဲနှုတ်ဆက်ဖို့အာရီဆုကိုပြောခဲ့ပါသည်။ဆိုလိုတာကဘယ်သူနိုင်မှာလဲ။လဲစိန်ခွာလိုက်တဲ့သဘောပါ။အာရီဆုကလက်ဆွဲနှုတ်ဆက်လိုက်တော့ဂျူမာကရှုံးသွားခဲ့ပါသည်။ဂျူမာတို့ကအမှတ်1000ကိုတယောက်စီအညီမျှခွဲခဲ့တာမို့လို့ပါ။ဒီလိုနဲ့တိုက်ခိုက်ကြရင်အာရီဆုတို့ကအမှတ်900အသာစီရနေခဲ့ပါလိမ့်။ကျူမာတို့ကစကန်စီပြန်ခဲ့ကြပြီးသူတို့နိုင်ရနိုင်မယ့်အကြောင်းဆွေးနွေးခဲ့ကြပါလိမ့်။အာရီဆုတို့အမှတ်600အသာစီရနေတဲ့အချိန်မှာလက်တာတွေရဲ့ကြံခဲ့တဲ့စကန်ကိုကျူမာတို့အားလုံးကသွားပြီးတိုက်ခိုက်ခဲ့ကြပါလိမ့်။အကုန်လုံးအတူပြေးဝင်လာပြီးကျူမာတို့ကအမှတ်1000ပြန်ရသွားတယ်။အာရီဆုတို့က400အသာရသွားပါလိမ့်။ဒါပေမဲ့စကန်ကိုထိထားလို့အဆုံးမရှိအမှတ်ကိုရနေတဲ့တက်တာကရှီဒရာကိုထိလိုက်တာပါ။ဒါကြောင့်ရှီဒရာလည်း3ယောက်အောက်ကိုအမှတ်ကရောက်သွားပြီးလေသာနဲ့ပစ်ခံတည်သွားရပါလိမ့်။သူတို့လုတ်သွားတာကစကန်ကိုကင်နိုင်တဲ့သူကဘသူ့ကိုကင်လိုက်ပါလေပြေးဝင်လာတဲ့တယောက်ကတော့တေးမှာပါပဲတီချာတာကတော့တယောက်ယောက်ကစည်းခံရမှာပါတယောက်ကိုစည်းလိုက်ပြီးအမှတ်1000ရသွားခဲ့တာဖြစ်ပါလေဒီဝါကီကတော့ဂျူမာကိုမရေးခဲ့လို့တက်တာကိုဒေါသထွက်နေပြီးပြောနေပါလေအခြေတနာတွေပဲရတာကြောင့်အမှတ်ရနိုင်မဲ့ပစ္စည်းကိုလိုက်ရှာခဲ့ကြတယ်ဒါပေမဲ့တကယ်တွေ့သွားတာကဂျူမာတို့ဖွဲ့ဖြစ်နေပြီး user ကိုလည်းကိုကန်အထိတိုင်းနေတာကြောင့်အမှတ်900အသာစီရသွားပြန်ပါလေဂျူမာတို့ကပဲပစ္စည်းတွေထက်တွေကူရီနာကိုကီမာကတိုက်ခိုက်နိုင်ခဲ့တာကြောင့်အမှတ် 8000 အသာစီရသွားပြန်ပါလေကျူမာတို့ကသူတို့စကန်ကိုအာရီဆုတို့လာတိုက်ခိုက်တာမျိုးမလုပ်မှန်းသေးလို့စကန်မှာတရားမမထားပဲအပြင်ထွက်ပြီးတိုက်ခိုက်တာပါ။ဒါ ਈ ဝက်ပဲကျန်တော့တဲ့အချိန်မှာကျူမာတို့ကအမှတ်12000အထိအသာစီးရနေပါလေ။အာရီဆုကနီးစနစ်တွေတိတ်ချပြန်ဆွဲပြီးစကန်ကိုသွားတိုက်ခိုက်တာ1000ရသွားခဲ့ပါပြီ။ကျူမာတို့ကတော့3000တာရနေပါသေးတယ်။အချိန်ကတော့မိနစ်20ပဲကျန်ပါတော့တယ်။သူတို့တခါတည်းစကန်ကိုထိပြီးအမှတ် 1000 ရအောင်လုပ်ခဲ့ရဖြစ်ပါလေ။ဒါမဲ့ကူရီနာကိုအိုတောက်ကတားနိုင်ခဲ့ရကြောင့် 1000 နဲ့တာသွားရပါ။လုံးစရာကပစ္စည်းတွေရှာတွေ့ရပဲရှိတော့မှာမဟုတ်ပစ္စည်းတွေ့လို့တွေ့ညာလိုက်ရှာကြပြန်ပါလေ။user ကပစ္စည်းကိုတွေ့သွားပြီး2500ရသွားပါလိမ့်။ဒါကြောင့်ကျူမာတို့ကိုမှီဖို့အမှတ်900ပဲလိုပါတော့လေ။ new york ကတေကန်နီးမှအရင်အတိုင်းပဲယူထားပြီး user ကိုလဲပင်ထားညစ်ပါလိမ့်။ခေါင်းကိုလမ်းနဲ့ရိုက်လိုက်တာ user လည်းသတိလစ်သွားခဲ့ပါလိမ့်။ဒီနေရာမှာအပိုင်းနဲ့ကပြီးဆုံးထားပါလိမ့်။နောက်ထပ်ပိုင်းတွေကိုလည်းဆက်ပြီးတက်ဆက်ပြီးမှဖြစ်လို့ဆက်လက်ဆက်ပြီးခံစားကြပါအောင်ခင်ဗျာ။